ဟုတ်ရှင်အေခန်းစက်ယုံကအလုတ္တမတရားကျော်ဟာရန်ကုန်မြို့တော်ခမ်းမရှိမှာတပိတ်စခန်းဖွင့်လင့်ဆန္ဒပြနေပါတယ်။ဦးစင်မောင်တင်ဆက်ထားပါတယ်ရှင်။တကုံစင်ကန်းမြို့နယ်မှာရှိတဲ့ဟုတ်ရှင်အေခန်းစက်ယုံကအလုတ္တမတရားကျော်ဟာလုံရှင်ဘက်ကရောချေးပေးပြီးလုံထုတ်ဖို့ကြိုးစားတဲ့အတွက်ရန်ကုန်မြို့တော်ခမ်းမရှိမှာတပိတ်စခန်းဖွင့်လင့်ပြီးစက်တင်ဘာ22ရက်နေ့မှာဆန္ဒပြနေတာပါ။လုံရှင်ဘက်ကကိုယ်စားနဲ့ညီနိုင်ရမှာလည်းအဆင်ပြေဘူးလို့အလုတ္တမတွေဘက်ကပြောပါတယ်။โอเคครับแกเล่าบอกนะกูโลตะไบสกางพ่นไล่ได้ปัดตะพี่รอดิตัดสายอ่ะตาวันชื่อไอ้ปกกฎเนี่ยตัวเรอุบัติเหตุอ่ะเผชิญมั้ยเยยอยู่ซ้อมมั้ยส่วนย่อเบไดนาที่เสร็จแล้วยินสั่นตัวพวกเจเนเรชั่นบาดเลยครับกูตะแทกโกไดก็ลาพี่รอปุ๊บเลเลอุบัติเหตุอ่ะปุ๊บเลเลเชิญไปมั้ยอํานาจอ่ะเชิญไปมั้ยซอยตะมารัวดักขาบาไปอํานาจอ่ะไม่เชิญอู้ซอยลอออ่ะตายอู้ดีมาเว้ยเตะมาเว้ยဟိုရှင်းစက်ယုံလို့တမား130ကျော်ဟာလို့တမားခွေချိုးပေါက်ခံရလို့ပြီးခဲ့တဲ့ဩဂတ်စလ10ရက်နေ့မှာတပိတ်မောက်ခဲ့ပါတယ်မြို့နယ်ညီနိုင်ပြည်ပြည်ရုံမှာသဘောတူညီချက်မရလို့ခုံတမာဒီရုံဆုံးဖြတ်ခံယူပြီးလုပ်ငန်းဝင်ကိုပြန်ဝင်ခဲ့တာပါ။နောက်ပိုင်းမှာလုံရှင်ဘက်ကစက်ယုံပိတ်တယ်လို့ကြောင်းပြပြီးရောချေးပေးအလုပ်ထုတ်ဖို့ကြိုးစားခဲ့တယ်လို့လုံတမာတွေကပြောပါတယ်။ဒီကိစ္စအတွက်လုံတမာဝန်ကြီးဌာနကိုအစဉ်စဉ်စာရေးသားတိုင်ကြားပေးမယ်လဲလာရောက်ဖြည့်ချင်းချင်းမရှိဘူးလို့လည်းဆိုပါတယ်။လုံတမာတွေအနေနဲ့လုံခွန်တည်မြဲဖို့နဲ့လုံတမာတမကမပြုတ်ကွဲဖို့အတွက်တောင်းဆိုနေတာပါ။လုံရှင်ဘက်ကလည်းစက်ယုံကိုနာမည်အသစ်တစ်မျိုးနဲ့ပြန်လည်ဖွင့်လှစ်ဖို့စီစဉ်နေတယ်လို့လည်းလုံတမာတွေကပြောပါတယ်။လုံတမာတွေဘက်ကတော့လိုလားချက်တွေမရမချင်းမြို့တော်ခမ်းမရှိမှာတပိတ်စခန်းဖွင့်လှစ်သွားမှာဖြစ်ပါတယ်။တပိတ်စခန်းဖွင့်ထားတဲ့စီကိုလုံတမာရေးဆောင်ရွက်နေသူတွေကလာရောက်ကူညီညှိနှိုင်းပေးနေကြပြီးအလှူရှင်တွေကလည်းလာရောက်လှူဒန်းတာတွေပြုလုပ်နေပါတယ်။တပိတ်ပေါက်ခဲ့ကြပါတယ်။လို့နဲ့ညှိနှိုင်းပြပြရေးမှာအပြည့်အစုံသဘောတူညီမှုမရရှိခဲ့တဲ့အတွက်တစ်ဖက်မှာလည်းမြို့နယ်ရဲတပ်ဖွဲ့ကလူစုခွဲဖို့သတိပေးတာတွေပြုလုပ်နေပြီးမြို့တော်ခမ်းမထဲမှာလည်းရဲတပ်ဖွဲ့အင်အားကိုတိုးချထားတယ်လို့အဲဒီကိုရောက်နေတဲ့ DPP သတင်းတောက်ပြောပါတယ်။နောက်ဆုံးဆက်သွယ်ရတဲ့မြန်မာအချိန်ည9:00နာရီခွဲအထိသတင်းတွေရတော့ဟူရှင်းလူသမားတွေရဲ့မြို့တော်ခမ်းမရှိတပိတ်စခန်းကိုဆက်လက်ဖွင့်ထားစေဖြစ်ပါတယ်ကျွန်တော်ဇင်မောင်ပါ